ဟိုတချို့ကလည်းဟိုကိုယ်စားတလုံးရလက်ပတ်တစ်ခုရရင်သူ့ဘာသူဆရာလုံးနေတာဖြစ်တယ်လို့တော့ဒီမသိကြလည်းရှိတယ်အဲ့ဒါကြောင့်လည်းနားလည်မှုတွေလိုက်လည်းဖြစ်ကောင်းဖြစ်နေမှာပါလေဒါမှမဟုတ်ဒီကဥပဒေရနေထိုင်နိုင်ခွင့်ရှိပါတယ်ဟုတ်ကဲ့ပါ